Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်နေဂျာနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမုံဖြစ်ပါတယ်ညီမဒီနေ့ပြပြပေးသွားမှာတော့ဒီညာလေးမှာရှိရဲ့ CN နဲ့ password ဆိုတဲ့အကြောင်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးညာလေးကိုလာပြီးတော့ဒီကောင်လေးကိုကလေးနဲ့ချက်နှိပ်ပြီးတော့ဖွင့်ပြလိုက်ပါပုံစံလေးရလာပြီဆိုလို့ရှိရင်တော့မိလူချင်းတဲ့အနေထားလေးကို select မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ site ကိုလည်းကြည့်ပြလိုက်ပါမယ်ကြည့်ပြီးတော့ရှင်တော့ဒီဟာလေးကို color လေးရင်ထည့်ပါမယ်color လေးထည့်လိုက်မယ်ထည့်ပြီးတော့ရှင်ဒီမှာ copy လေးယူလိုက်ပါယူပြီးတော့ရှင်တော့ဒီနေရာလေးမှာကလေးလေးချပြီးတော့ control V ကိုနှိပ်ပြလိုက်ပါမြို့ပြချပြီးတော့ရှင်တော့ဒီကောင်လေးကို site ကိုနည်းနည်းတိပြလိုက်မယ်ဆုံးမလေးမှာနည်းနည်းချုံပြလိုက်ပါမယ်ဒီမျိုးချုံပြလိုက်ပြီဆိုလို့ရှိရင်တော့ဒီညာလေးမှာအစာလေးရေးပါမယ်အန်တာလေးကိုခောက်ပြီးတော့ရှင်တော့စာရေးပြလိုက်ပါဒီပြီးတော့ရှင်တော့ဒီစာလေးကိုပဲ select မှတ်ပြီးတော့အလဲတက်ကိုချပြလိုက်ပါချပြီးတော့ရှင်ဒီကောင်လေးကို color ထည့်လိုက်ပါမယ်color လေးထည့်ပြီးတော့လို့ရှိရင်တော့မ color ထည့်ပြီးတော့လေစာပဲနေရာလေးမှာစရေးမယ်ပေါ့နော်ဒီအောက်ဆုံးမှာပဲစရေးခြင်းလားဒါမှမဟုတ်ဒီအစမှာပဲရေးခြင်းလားဆိုလို့ရှိရင်ဒါကိုဒီမျိုးမောက်လေးနဲ့ဒီမျိုးလုပ်ပေးလို့ရတယ်လို့ဒီဘက်ပွားဆိုလို့ရှိရင်တော့ဒီဘက်ပွားလုပ်ကြည့်လိုက်ပါမယ်နေရာလေးမှာ home ဆိုလို့ရှိရင်ဒီမှာရှေ့ရစရေးတဲ့နေရာလေးကိုရောက်သွားပြီဖြစ်ပါတယ်တကယ်လို့နောက်ဆုံးနောက်ကနေပြီးတော့စပြီးရေးချင်တယ်ဆိုလို့ရှိရင် keyboard ပွား N လေးကိုနှိပ်ပြလိုက်ပါ home N ဆိုပြီးတော့ဒီလိုလုပ်ပေးလို့ရပါတယ်ဒါကြောင့် keyboard ပွား home N နဲ့လုပ်တာဖြစ်ပါတယ်ကလစ်နဲ့လုပ်လို့လည်းရပါတယ်เนาะတကယ်လို့ဒီဟာလေးကို page color လေးကိုပြောင်းချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးမှာ design ဆိုတဲ့နေရာလေးမှာ page color လေးကိုဝင်ပြီးတော့ပြောင်းလို့ရပါတယ်เนาะရှေ့မှာ page color ပြောင်းတဲ့နည်းလမ်းလေးကိုလုပ်ပြပေးထားပါတယ်ဒီသင်ခန်းစာကြီးမှာကြည့်လိုက်ပါအဲဆုံးဒီဟာကို color ထည့်လိုက်မယ်ကိုကဘယ် color လေးကိုကြိုက်လဲပေါ့ကြိုက်တဲ့ color ကိုယူပြီးတော့ထည့်လို့ရပါတယ်เนาะပြီးတော့ရှင်တော့ fade effect ဆိုတဲ့နေရာမှာ effect လေးလည်းထည့်ပေးလို့ရပါတယ်ကိုကဘယ်လိုပုံစံမျိုးကိုလိုချင်လဲ vertical လိုချင်လားဒါမှမဟုတ် horizontal လိုချင်လားမဟုတ်လို့ရှိရင် center ကိုလိုချင်လားဆိုပြီးတော့ကြိုက်တဲ့နေရာပုံစံမျိုးကိုလုပ်ပေးလို့ရတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါပြီးတော့ဒီလိုပုံလေးရလာပြီပေါ့နော်ဒီပုံလေးရလာဆိုအရောင်ကလည်းနည်းညစ်သွားတယ်ဒီကောင်လေးကိုပြန်ပြီးတော့ပြင်ချင်သေးရဆိုလို့ရှိရင်လည်းဒီကောင်လေးဒီနေရာလေးမှာမိကြိုက်တဲ့ color လေးကိုထည့်ပေးလိုက်ပါနော်ဒီ color လေးထည့်ပေးလိုက်မယ်ထည့်ပြီးတော့ရှင်တော့ဒီနေရာလေးမှာပဲဟိုကညီမလိုစာလုံးလေးရေးပါမယ်ညီမလိုစာလုံးရေးမယ်ဆိုဒီနေရာလေးကိုကလေးချပြီးတော့ရှင်တော့အရင်ဆုံး keyboard ပေါ်ပါပေါ့နော်ကိုပွားနေပြီးတော့ဒီမှာပြောင်းပေးလိုက်ပါမယ်ပြီးတော့စုဖောင်းဆိုပြီးတော့ဒီမှာ control နဲ့ဒီမှာ space bar လေးနဲ့ပြောင်းပေးလိုက်ပါနော်ပြီးတော့ရှင်တော့ဒီနေရာလေးမှာပြောင်းထားပြီးပြီပြောင်းထားပြီးလို့ရှင် home tab လေးကိုလာမယ်လာပြီးတော့ရှင်ဒီမှာပြီးတော့စုဆိုတဲ့ဟာလေးကိုရေးပေးလိုက်ပါမယ်ရေးပြီးတော့ရှင်တော့စာရေးပါမယ်ဒီတင်တဲ့ဆိုရေးပြလိုက်မယ်ဒါလို့ဒီကောင်လေးကိုပေါ့နော်ဒီမှာ keyboard ပေါ်ကခုနလိုမျိုး control နဲ့
control bus ပြနေဒီမျိုးမနှိပ်ပြီးလိုက်လို့ရှိရင်တော့ဒီမှာ keyboard ကြီးရောဆိုပြီးပေါ်လာပါတယ်နော်ပေါ်လာလို့ရှိရင်တော့ဒီမှာပြည်တော်စုမဟုတ်ဘဲနဲ့ keyboard ကြီးရောပေါ်နေလို့ရှိရင်ညီမစာရိုက်ကြည့်ပါမယ်အန်တာလေးကိုခောက်ပြီးတော့ညီမစာရိုက်ကြည့်လိုက်ပါရိုက်လို့မရပါဘူးနော်မျိုးညီလေးမှာ control နဲ့ space bar လေးနဲ့ညီမပြောင်းပေးလိုက်ပါပြောင်းပြီးတော့မှရေးကြည့်လိုက်မယ်ညီမလိုရေးကြည့်လိုက်မယ်မရေးလို့ရပါပြီဒါကြတော့ keyboard ကြီးကနေပြီးပြောင်းတာရေးဖြစ်ပါတယ် keyboard ပွားလို့လဲ keyboard ပွားဆိုလို့ရှိရင် control space bar နဲ့လည်းပြောင်းပေးလို့ရပါတယ်เนาะတကယ်လို့ဒီဟာလေးကိုဟိုက save up တင်ထားမယ်ပေါ့เนาะတင်ထားမယ်ဆိုလို့ရှိရင်ဒီမှာတင်တဲ့နေရာလေးရှိပါတယ်တင်တဲ့နေရာကကြတော့ဒီနေရာလေးမှာနေပြီးတော့ save ဆိုပြီးတင်ပေးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်เนาะ control s ဆိုပြီးတော့လည်းတင်ပေးလို့ရပါတယ်เนาะ file ကနေပြီးတော့လည်း save as ဆိုပြီးတင်ပေးလို့ရပါတယ် file save နဲ့တင်တဲ့အခါမှာပေါ့เนาะဒီမျိုး save as ရိုးတဲ့မဲ့ဒီမျိုးတင်ပေးလိုက်မယ်မိလိုတဲ့နေရာလေးမှာဒီနေရာလေးမှာ save as ဆိုပြီးတော့ document ဆိုပြီးတော့ save ကိုတင်ထားလိုက်ပါဒါကြောင့်ရိုးရှင်းရှင်းလေးတင်တာဖြစ်ပါတယ်ဒါမှမဟုတ်ဒီမိမိရေးထားတဲ့ file လေးကိုပေါ့နော်စာရွက်လေးကိုသူများကမကြည့်ချင်ဘူး password လေးနဲ့တင်ထားခြင်းနဲ့ဆိုရင်လည်းရပါတယ်ဒီနေရာလေးမှာ file လေးကိုဝင်လိုက်ပါဝင်ပြီးတော့ဒီမှာ product document ဆိုပြီးပေါ်ပါတယ်เนาะဒီကောင်လေးကိုနှိပ်လိုက်ပြီးတော့ရှင်เนาะ increase which password ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီမှာ password မိမိကဘယ်နှလုံးထည့်မှာလဲဥပမာ1 2 3 4ဆိုပြီးထည့်လိုက်ပါမယ်ပြီးတော့ရှင်เนาะ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်နောက်ထပ်တစ်ခေါက်ထည့်လိုက်ပါတယ်เนาะ confirm password ဆိုပြီးတော့ box လေးကြာလာတယ်အဲ့ညမှာပဲထပ်ပြီးတော့1 2 3 4ဆိုပြီးရေးပေးလိုက်ပါရေးပြီးတော့ရှင်เนาะ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီမှာတိတ်ပြီးသွားပြီပေါ့เนาะတိတ်ပြီးသွားရှင်ဒီကောင်လေးကိုပြန်ပြီးပိတ်လိုက်ပါမယ်ခုနတင်လိုက်တဲ့ဟာလေးကိုဒီညာလေးမှာပြန်ပြီးတော့ live ပေါ်ကြည့်ပါမယ်ဖွင့်ကြည့်လိုက်ပါဖွင့်လိုက်ပြီဆိုရင်တော့ဒီမှာ password ဆိုတဲ့နေရာလေးပေါ်လာပါတယ်ဒီနေရာလေးမှာ1 2 3 4ဆိုပြီးတော့ပေါင်လေးလုပ်လိုက်မယ်ပြီးတော့စစ် okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ဆိုရင်တော့ခုနကစစ်ထားတဲ့ password နဲ့စစ်ထားတဲ့နေရာလေးကပေါ်လာပြီဖြစ်ပါတယ်တကယ်လို့ဒီဟာလေးကို password ကိုပြန်ပြီးတော့ဖြတ်ချင်တယ်ဖျောက်ချင်တယ်ဆိုလို့ရှိရင်တော့ file ကနေပြီးတော့ဒီနေရာလေးမှာ product document ဆိုပြီးတော့ include with password ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်လေးကို select မှတ်ပြီးတော့ရှင် delete လေးကိုနှိပ်ပြလိုက်ပါဒါဆိုရင် password ပြတ်သွားပြီဖြစ်ပါတယ်ဒါကြတော့ save and password လောက်တာပဲဖြစ်ပါတယ်ဒါဆိုရင်ဒီကောင်လေးကိုနားလည်မယ်လို့ထင်ပါတယ်เนาะဒီဟာလေးကိုဒီသင်ခန်းစာလေးကိုကြည့်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်